ားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါအခုပဲ Brazil ရဲ့ Gunway Legend ဘောလုံးသမားကြီးဖြစ်တဲ့ Pelé တယောက်အသက်ဆုံးရှုံးသွားခဲ့ပြီလို့အတည်ပြုလိုက်ပြီဖြစ်ပါတယ်82နှစ်အရွယ်ရှိတဲ့ Pelé ကကမ္ဘာဘောလုံးလောကမှာအမြဲတမ်းဩဇာအာဏာကြီးမာပြီးတော့ဘောလုံးသမားတွေအားလုံးဂုဏ်ယူလေးစားရတဲ့ Gunway ကြီးဖြစ်ပါတယ်ကန်ဆယ်ယောဂဖြစ်နေတာလေကြာပြီမကြာခဏဆလာဆိုဆေးရုံကိုခဏခဏတက်ပြီးတော့မှယောဂကုသနေရင်ပြီးခဲ့တဲ့ခရစ်စမတ်မတိုင်ခင်တည်းကအသက်ကဆုံးရှုံးလို့နေပါဖြစ်တယ်ပြီးခဲ့တဲ့ဘရာဇီးကမ္ဘာဖလားပြိုင်ပွဲဝင်နေတဲ့အချိန်ကျွန်တော်မမရကိုရီးယားနဲ့မကန်ခင်လောက်ခရေကပယ်လေရဲ့အချိန်တွေတော်တော်လေးဆိုးပြီးတော့နောက်ဆုံးအချိန်တွေရောက်နေပြီလို့ဆရာဝန်တွေကလက်လျှော့ထားပြီးတော့သူ့ကိုအချိန်တွေကိုစောင့်ပြီးတော့အချိန်စောင့်နေတာပေါ့လေအဲ့အချိန်မှာသူအချိန်ရောက်အောင်ဆွဲလိုက်ဆွဲလိုက်နေခရစ်စမတ်ကြိုသွားတဲ့အချိန်အခုနောက်ဆုံးဒီဇင်ဘာ29ရက်နေ့မှာကန်ရီဘောလုံးသမားကြီးဖဲလီနောက်ဆုံးမှာကျွန်တော်တို့ဘောလုံးချီပြိတ်တဲ့အားလုံးကိုအပီးတိုင်နှုတ်ဆက်သွားခဲ့ပြီဖြစ်ပါတယ်။20ရာစုရဲ့ FIFA ကရွေးချယ်တဲ့အကောင်ဆုံးဘောလုံးသမားဖြစ်မာရာဒိုနာကိုကြောပြီးတော့ရွေးချယ်ခံရတယ်။သူနဲ့မာရာဒိုနာဆိုတာကကျွန်တော်ငယ်ငယ်တည်းကကျွန်တော်ဦးလေးတွေအမြဲတမ်းပြောနေတဲ့ကစားသမားတွေပဲ။မာရာဒိုနာဘလောက်ကောင်းကြောင်ဖဲလီဘလောက်ကောင်းကြောင်သူတို့အရန်ပြောတယ်ဆိုတော့ကျွန်တော်တို့ကမာရာဒိုနာကိုကျွန်တော်1990လေးကမ္ဘာဖလားမှာအနေငယ်ကြည့်ဖို့တယ်ဖဲလီကတော့ကျွန်တော်တို့အရန်ကြီးကိုကြည့်တယ်သူဖဲလီက1958ကမ္ဘာဖလားပြိုင်ပွဲကြီးနဲ့62ကမ္ဘာဖလားပြိုင်ပွဲမှာဆေချိုတက်ကစားမှာတယောက်အနေနဲ့ back to back champion ဖြစ်ဖို့တယ်တယောက်ထဲသောကစားမှာအဲ့ကနေ1990ခုနှစ်မှာအသက်အကြီးဆုံးကစားမှာဖြစ်ထပ်ပြီးတော့မှတ်တမ်းဝင်တယ်ကမ္ဘာဘောလုံးသမားကြီးမှာအောင်မြင်မှုအနေနဲ့ကြည့်ရင်ကမ္ဘာဖလား3ချိန်ရတာတယောက်ပဲရှိတယ်ဆိုတော့ဒီကမ္ဘာရဲ့တကယ်တော့နာမည်အရှိကောက်ကဖဲလီမဟုတ်ဘူးအိုက်ဆန်ဒါစီမန်တိုဆိုပြောလို့သူနာမည်အရာဒါပေမဲ့အဲ့နာမည်အရန်ခေါ်ဟာခက်တယ်ဆိုတော့ကျွန်တော်တို့ဘောလုံးလောကတစ်ခုလုံးသိတာကဖဲလီနည်းနည်းပဲသိတယ်ဆိုတော့သူ့ကို1940ခုနှစ်အောက်တိုဘာ23ရက်နေ့မှာသူ့ကိုဝေးပွားခဲ့ပြီးတော့အခု2022ခုနှစ်ဒီဇင်ဘာ29မှာကွယ်လွန်သွားတာပေါ့လေ20ရာစုနှစ်ရဲ့အကောင်ဆုံးဘောလုံးသမားကြီးနိုင်ငံတကာဘောလုံးလောကကိုဂုံပေါင်းမြောင်များစွာနဲ့အမြဲတမ်းဆွမ်းဆောင်ပေးထားသူဖြစ်တယ်။ဆိုတော့ International Football Federation ကနေထုတ်ပြန်ထားတဲ့ record အရဆိုရင်ဖဲလီဟာနိုင်ငံတကာမှာသူ့ရဲ့ကစားမပွားပွဲပေါင်း1363ပွဲကစားမှုတယ်။1363ပွဲဆိုတော့တော်တော်များတာ1363ပွဲကစားမှုတယ်။ Twin goal 1299ခု Twin ခဲ့တယ်ဒါက friendly တွေရောဘာတွေရောတခြားတွေအကုန်လုံးကောက်ထားတာကောက်ထားတော့ Guinea ရဲ့ world record တွေမှာတော့ဝင်နေဒါပေမဲ့ကျွန်တော်ဘောလုံးလောကရဲ့မှတ်တမ်းရဆိုရင်တော့လည်းဝင်ချင်မှလည်းဝင်ပါဦးလေမသေးချဘူးဒါပေမဲ့သေချာတော့ဖဲလီက82နှစ်မှာကန်ဆာရောဂါနဲ့အသက်ဆုံးရှုံးသွားတယ်ကစားမတယောက်ဖြစ်တယ်အရက်9ပြည့်ရှစ်လက်မှာဆိုတော့သူ့ရဲ့ကစားမဘဝတစ်လျှောက်လုံးကိုကြည့်ရင်စန်တိုစတင်မှာပဲခံခဲ့တာများတယ်1956ကနေ94ခုနှစ်ထိစန်တိုစတင်မှာကံခဲ့တယ်ကလပ်တွက်လီပွဲပေါင်း636ပွဲမှာ618ခုတပွဲတစ်ခုလုံးနီးပါးသွင်းခဲ့တာအဲ့နောက်ညူယောက်ကော့စမို့ဆိုတဲ့အသင်းကို1955နဲ့59ထိ200ထိသွားကစားတယ်ဆိုတော့ International Career ဘဝမှာတော့ဖဲလီကနိုင်ငံတကာပွဲပေါင်း92ပွဲကစားတယ်89ခုသွင်းတယ်မမရရနေမှာကနဲ့ပွဲမှာဖဲလီရဲ့စံချိန်ကိုတူညီပြီးတော့အမှတ်တမ်းကောက်ကိုရရှိသွားတယ်။ဖဲလီကဘရာဇီးလောကလာမကကမ္ဘာဘောလုံးလောကတစ်ခုလုံးမှာဆိုရင်အောင်မြင်ဆုံးကတော့ကျွန်တော်ခုနပြောသလိုပေါ့လေကမ္ဘာဖလားပြိုင်ပွဲ3ချိန်ပဲ။ကမ္ဘာဖလားပြိုင်ပွဲ3ချိန်ဟာသူ့ဘဝကိုအမြဲတမ်းပြောင်းလဲစေတဲ့ပြိုင်ပွဲကြီးပေါ့လေ။1958ခုနှစ်ဆွီဒင်နိုင်ငံမှာကျင်းပတဲ့ကမ္ဘာဖလားကြောင့်မှတ်မှတ်ရရဖိုင်နယ်မတိုင်ခင်မှာမိုးရေအရွမ်းရာနေလို့ဆွီဒင်ကိုဘရာဇီးက request လုပ်တယ်။အဲ့ဒါဆွီဒင်ကဘောလုံးကွင်းကိုအမိုးရေအကုန်ကားပြီးခဲ့တယ်။မနေ့ကျတော့ပွဲကံတဲ့နေ့မှာဖရီဒီကိုဘရာဇီးအေးဆေးနိုင်သွားတယ်။1962ချီလီကမ္ဘာဖလားပြိုင်ပွဲမှာထပ်ပြီးတော့ချန်ပီယံဖြစ်တယ်။1980ခုနှစ်မက္ကဆီကိုကမ္ဘာဖလားမှာထပ်ပြီးချန်ပီယံဖြစ်ပြီးတော့ကမ္ဘာဖလားသမိုင်းမှာ3ချိန်နဲ့အများဆုံးပိုဆွဲတဲ့သူပေါ့လေ။ကိုပါအမေရိကဖလားလို့ခေါ်တဲ့တောင်အမေရိကဖလားတော့ပေလေကမရဘူး။1959ခုနှစ်မှာအာဂျင်တီးနားနိုင်ငံမှာကျင်းပတဲ့ဖလားပြိုင်ပွဲမှာတော့သူရှုံးခဲ့တာပေါ့လေ။ဆိုတော့ကစားမပွားအနေနဲ့ပတ်တန်းတွေကအများကြီးပဲ။ပြောစရာစုဖလားတွေလည်းအများကြီး။ဒီဘောလုံးလောကရဲ့ individual performance တစ်ချိန်တည်းမှာပဲသူရဲ့အကောင်းဆုံးစွမ်းဆောင်ရည်တစ်ခုပေါ်လေလူတော်များများကမာရာဒိုနာတို့ဖဲလီတို့နဲ့နိုင်ရှင်တဲ့အခါအခုခေတ်ဘောလုံးမှာနေနိုင်ရှင်တဲ့အခါမှာကျွန်တော်အရင်တော့ခေတ်က424ကစားတာတို့တိုက်စစ်အတကုံကစားတာတို့နီးစနစ်ပိုင်းကအဲ့လောက်ကြီးဟုတ်ချင်မှာမဟုတ်ပါဒါပေမဲ့သူခေတ်သူအခါမှာ तू ကအမတန်ကောင်းတဲ့ဘောလုံးသမားကြီးကမ္ဘာဖလားတစ်ချိန်လုံးရဖို့ခက်တာဗျာမက်ဆီတို့ကလာမပေါ်တစ်လျှောက်လုံးမှာတစ်ချိန်ပဲရချင်မှာဖဲလီက58မှာတစ်ချိန်62မှာတစ်ချိန်1989ခုနှစ်မှာတစ်ချိန်ဒီ3ချိန်ဟာဖဲလီအတွက်ကမ္ဘာဖလားအတွက်ဘယ်တော့မှတန်ဖိုးမဖြတ်နိုင်တဲ့မှတ်တမ်းပဲအဲ့နောက်ပိုင်းမှာနိုင်ငံတကာကပေးတဲ့ဆုတွေအများကြီးရတယ်ဆိုတော့ FIFA ကနေ20ရာစုအတွက်အကောင်းဆုံးဘောလုံးသမားဆုကိုမဲပေးပြီးရွေးချယ်ကြတယ်နောက်
message တွေနဲ့ရွေးချယ်ကြတဲ့အခါမှာ20ရာခုနှစ်ရဲ့အကောင်းဆုံးပေါ်မှာဆို2ယောက်ထွက်လာတယ်။တယောက်ကဒီဂိုအမန်ဒိုမာရာဒိုနာနဲ့တယောက်ကဖယ်လီပဲ။ဖယ်လီကတော့ FIFA က official ရွေးချယ်တဲ့20ရာစုရဲ့အကောင်းဆုံးပေါ်မှာဆိုရခဲ့ပြီးတော့မာရာဒိုနာက FIFA ကနေရွေးချယ်တဲ့ပိတ်သက်တီရဲ့အကောင်းဆုံးပေါ်မှာဆိုရတယ်။သူတို့နှစ်ယောက်ကကမ္ဘာပေါ်လုံးလောကကြီးအမြဲတမ်းကံဝင်ပေါ့လေဖယ်လေကိုဂုံပြူတဲ့အနေနဲ့ဒါနယူးယောက်ခရော့ဆိုတဲ့အသင်းပေါ့လေအဲ့အသင်းကအမေရိကန်ပရော်ဖက်ရှင်နယ်ကလပ်အသင်းပေါ့လေအဲ့အသင်းကဖယ်လေကိုဂုံပြူတဲ့အနေနဲ့ကြော့နံပါတ်10ကိုချာတက်ပန်နားပေးထားပြီဆိုတော့အသင်းတော်တော်များများကတော့ဒါဒီလိုပဲလုပ်ကြတာပေါ့လေဒါပေမဲ့ဒီကံဝင်ကစားသမားကြီးကိုဂုံပြူတဲ့သူတွေအများကြီးပေါ့လေတစ်ဖက်မှာဖယ်လေအနေနဲ့ယောပကိုထွက်မကစားဘူးဆိုတဲ့သူ့ဘောဝေဖန်မှုတွေရှိပေမဲ့သူကဘရာဇီးလောကအတွက်ရောဘုံလောကအတွက်အမြဲတမ်းအမှတ်ရမယ်သူပေါ့လေဒီနေရာမှာကျွန်တော်တခုပြောချင်တာဘာလဲဆိုတော့ဖယ်လေလိုကစားပါမျိုးနောက်တစ်ယောက်ပြန်ရနိုင်မှုမရှိလို့၃ချိန်ဆိုတဲ့ချန်ပီယံမယ်ရိုနယ်ဒိုကြီးလည်း၂ချိန်ရဘူးတယ်ကာကာလည်း၂ချိန်ရဘူးတယ်ဒီလိုကစားပါတွေ၂ချိန်ရဘူးတဲ့အချိန်မှာနောက်ထပ်၃ချိန်ရဘူးဆိုတော့အမတန်ခက်တယ်အမ်ဘာပေးရတော့မေးပြီးအနာဂတ်မှာ၃ချိန်ရနိုင်တဲ့သူတစ်ယောက်ဖြစ်နိုင်တယ်တိကြရတော့ကန်ဆာယောဂါကိုအချိန်တော်ကြာကာလတော်ကြာခံစားနေရတဲ့ဖယ်လေအတွက်ဘောလုံးပိသက်တွေကိုနောက်ဆုံးနှုတ်ဆက်သွားပြီးတော့သူ့ကစားမပွားအဆုံးသတ်သွားတာပေါ့လေဆိုတော့သူ့ရဲ့ကစားမပွားမှတ်တမ်းကိုပြန်ကြည့်ပြီးတော့ဖယ်လေကဘရာဇီးလေရွေးစင်အသင်းတွက်88ဂိုးနဲ့အများဆုံးသွင်းထားတဲ့နိုင်ငံလေရွေးစင်အသင်းတွက် 0.84 နဲ့ goal ratio အကောင်းဆုံးကစားသမားတောင်အမေရိကတိုက်ရဲ့ goal ratio အကောင်းဆုံးဘောလုံးသမားပြီးတော့ကမ္ဘာဖလားကို၃ချိန်ရခဲ့တဲ့တယောက်ထဲသောသူဆန်ဒိုအတွက်ဂိုးများဆုံးတွင်းထားတဲ့သူ643ဂိုးတွင်းထားတယ်။တစ်ချိန်တည်းမှာပဲကလန်ဒါကြီးရတစ်ခုတည်းကနေလေဒါတော့အိုက်တော့ပါလေ။ဒါအခုတော့မသိဘူး။ဒါပေမဲ့သူရဲ့ record ထဲမှာပါတာ1959ခုနှစ်တုန်းကနေဖယ်လီကတစ်နှစ်တည်းမှာ128ဂိုးတွင်းထားတယ်။ तू ကသူ့ရဲ့ကစားပွားကမှာ hat-trick 62ချိန်တွင်းတယ်ဆိုအဲ့ဒါလေးကတော့ကျွန်တော်လည်းသိချာမသိဘူး။ तू ကခြေစားပွားတွေမှာနေအကုန်ကောက်ရင်လည်းကောက်ပါပေါ့လေ။ဒါ तू ပြောထားတာပေါ့လေ။ဒါကြောင့်လေသူ့ရဲ့ twin goal ကဘယ်လောက်လဲဆို1200ကျော်ပေါ့လေဒါသူ့ရဲ့ total twin goal ကကစားမပွား22နှစ်တာခလာတက်ပါ1383ပွဲမှာ1282ဂိုးတယ်စံချိန်တင်ထားတာပေါ့လေဒါသူပြောထားတာပေါ့ကျွန်တော်တို့သိချာမသိဘူးလေဒါပေမဲ့အဲ့ record တွေကိုတော့ဒါဒီဖယ်လေရဲ့ record အထုပ်ပတ်တီတယ်မှာတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့ဖယ်လေအတွက်တော့တကယ့်ကိုစေမကောင်းစားဘောလုံးလောကတစ်ခုလုံးအတွက်လည်းစေမကောင်းစားဖြစ်တဲ့ legendary ဘောလုံးသမားကြီးဘွားကူးပြောင်းသွားပြီးတော့ဘောလုံးလောကကိုအပြီးတိုင်နှုတ်ဆက်သွားပြီးဖြစ်ပါလေဆိုတော့ကျွန်တော်တို့မကြည့်ဘူးတဲ့ပြည်သက်တီရောကြည့်ခဲ့ဘူးတဲ့ပြည်သက်တီအားလုံးတို့အမြဲတမ်းလိုလိုပြောနေရမယ်သူတယောက်ဖြစ်ပြီးတော့အမြဲတမ်းလိုလိုဖယ်လေးဟာရိုနယ်ဒိုနဲ့မက်ဆီကိုနိုင်ရှင်နေကြသူတယောက်ဖြစ်ပါတယ်ဆိုတော့ဒီယေဂိုအမန်ဒိုမာရာဒိုနာလည်းဆုံးသွားပြီ2021မှာ2022မှာဖယ်လေးထပ်ဆုံးသွားတယ်နောက်ထပ် legend တယောက်ထပ်ဆုံးသွားဖြစ်ပါတယ်တကယ်ကိုစိတ်မကောင်းစရာပါအားလုံးကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမည်